ဒီအဝေးစာကြမယ်သာသနာတော်နှစ်2582ခုနှစ်ပြသူလာပြီနေ့2028ခုနှစ်စန္ဒဝါရီလ28ရက်ဗုဒ္ဓဟူးနေ့ နဖက်သောမိဘများမှုထား၍ရှန်ကုန်မြို့မစ္စတာဂျေဟန်ဒေါနန်အိုမာခင်သာဆိုင်သူရာဟန်ကိုစတေဖန်မိသားစုတို့၏ဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌ဟောကြားအပ်သောရှင်သာရိပုတ္တရာ၏ အနုဗရာဓမ္မဝိပဿနာအပိုင်းလေးတရားဒေသနာတော်ရှင်သာရိပုတ္တရာဟာပထမဇဝင်းစားပြီးတဲ့နောက်မှာပထမဇဝင်းစားနေတဲ့အတွင်းမှာဖြစ်ပေါ်လာခဲ့တဲ့ ရဘောင်း26ဒါအကုန်လို့တော့ပြောတာမဟုတ်ထင်ရှားတဲ့ဟာတွေဖြစ်လေ။ဟုတ်။ပြတ္တဝဇံဝင်စားနေတဲ့အချိန်မှာဖြစ်လာတဲ့နန္တရားတွေကိုရှုတယ်လို့အသေးစိတ်ရှုတာ။အနုပဒ္ဓဓမ္မဝိပဿနာအစဉ်တိုင်းဓမ္မတွေကို ဖြစ်ပေါ်ခဲ့တဲ့ဓမ္မတွေကိုအသေးစိတ်သိအောင်တစ်ခုချင်းတစ်ခုချင်းဝိပဿနာနဲ့ရှုတယ်။ရောစဉ်းစားကြည့်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ထဲမှာဖြစ်တော်တာတွေကိုအကုန်သိဖို့ဆိုတော့တွေ့ရခိတ်စမ်းမဟုတ်ဘူးအသိပညာထက်မြင့်မှာပဲတွေ့ရ။ဘယ်အရာပဲဖြစ်ဖြစ်စုပေါင်းထားတာတွေဖြစ်တယ်။ စုပေါင်းနေတော့ကိုယ်တဏ္ဍာမရှိတဲ့အရာတွေတောင်အကုန်သိနိုင်တာမဟုတ်ဘူး။သမာပညာနဲ့တော့မသိနိုင်ဘူး။သို့တော့မရှိလို့လားဆိုတော့ရှိတယ်ရှိတာ။ခွန်ကြီးတို့ဒီနန္တရားကိုမပြောနဲ့ရုပ်တရားကိုပဲကြည့်လိုက်။ ပမာလူမျက်လုံးလို့ခေါ်နေတဲ့စက္ခုစက္ခုစာဒီအရသုံးနဲ့မျက်လုံးလို့ခေါ်တာတော့အိုင်ဘောလို့ပြောတဲ့ဟာပေါ့နော်မျက်လုံးအဆန်းကြီးတစ်ခုလုံးကိုမျက်လုံးလို့ခေါ်တာအဲ့ဒီမျက်လုံးဆိုတဲ့ဩဟာရတဲ့မှာ တကယ်အယုန်နဲ့ဆက်သွယ်တဲ့အလုပ်ကိုလုပ်တဲ့ဟာကပတာရယုတ်လို့ခေါ်တယ်စက္ခုပတာရယုတ်လို့ခေါ်တယ်တခုပဲမျက်လုံးဆိုတဲ့အထဲမှာတော့ယုတ်ယုတ်ပေါင်း40လောက်ရှိတယ်နော်အနလိုက်စ်လုပ်ကြည့်မယ်ဆိုယုတ်ပေါင်း40လောက်ရှိတယ်ဝိပဿနာဉာဏ်ဉာဏ်အနလိုက်စ်လုပ်တာတော့ဒါလည်းပါတယ်ပေါ့နော် အဘိဓမ္မာအကြပို့ပြီးတော့အသေးစိတ်ပြီးပြောတာ။တမန်ရတ္တတယောက်ကတော့မျက်လုံးမျက်လုံးလို့ပဲသိမှာပဲ။သူကြောင့်မတူတဲ့သဘာဝတွေစုနေတာကိုခွဲခြားစိတ်ဖြတ်ပြီးတော့ကြည့်ရမယ်ဆိုရင်မတူတာတွေတွေ့မှာပဲ။ဥပမာမတူတွေခေါ်နေတဲ့သစ်ပင်ပဲမတူတာတွေပေါင်းဆက်ထားတာလေအကုန် တခုစီလိုက်ပြီးတော့အမိနာမတွေတက်လိုက်မယ်ဆိုရင်တွေ့လို့ရတာပဲဒီမျက်လုံးအပြင်ဘက်ကဟာတွေပပပါမျက်လုံးအိမ်ကြီးတစ်ခုအတွင်းထဲကအသားဆိုင်ကြီးတစ်ခုပါကိုပဲကြည့်ရုပ်ပေါင်း40လောက်ရှိတယ်အဲ့တော့မျက်လုံးနဲ့ပတ်သက်ပြီးတော့ analyze လုပ်ကြည့်တဲ့အခါမှာ
အမျက်လုံးလို့ခေါ်တဲ့အရာတွေမှာကညောင်ဖြစ်တဲ့ပထဝီပါတယ်ကညောင်ဖြစ်တဲ့အာဘောပါတယ်ကညောင်ဖြစ်တဲ့တေဇောကညောင်ဖြစ်တဲ့ဝါယောပြီးတော့အဲ့ဒီထဲမှာအစင်းမျက်စိနဲ့မြင်လို့ရတဲ့အစင်းအနတ်အရာသာဩဇာလို့ရုပ်ရှိခုဒီထဲမှာ ရုပ်တေပုတ်တိုးပြီးတော့မတော်တော့မဟုတ်ပျက်စီးမတော်အောင်ထပ်ပေါ်နေအောင်ဇီဝိတ္တရေဆိုတဲ့သက်ဆောင်တတ်သမောတစ်ခုပါနောက်ပြီးတော့စက္ခုပတာရဆိုတဲ့အာယုန်ထင်ဟာတဲ့အလဲတစ်ခုပေါ်အကျဉ်းချုပ်ပြောရင်မျက်စီလို့ခေါ်တဲ့အရာတွေမှာ10မျိုးအဲ10မျိုးကညောင်ဖြစ်တတ်ကြီးပဲကညောင်ဖြစ်တဲ့10မျိုးပဲထားပါ ဒါကိုစက္ခုတသကကလလို့ခေါ်တယ်အဲဆယ်မျိုးကတမျိုးစီတမျိုးစီပဲရှာလို့ရှင်တွေ့လာနော်ဒါရုပ်ပိုင်းဆိုင်ရာရှာလို့ရှင်တွေ့လာအဲ့ဒီမှာဥရုကြောင့်ဖြစ်တာက10မျိုးပါသေးတယ်အခုကကံ့ကြောင့်ဖြစ်တာ10ခုဆိုလို့ရှင်ဥရုကြောင့်ဖြစ်တာ10ခုအာရကြောင့်ဖြစ်တာ10ခုစိတ်ကြောင့်ဖြစ်တာ10ခုအဲ့ဒီ10တခုထပ်ထည့်လိုက်အောင်နော် အမြဲလုံးလို့ခေါ်တဲ့အထဲမှာဒါတွေကခွဲခြားစိတ်ပြကြည်လိုက်လို့ရှင်တွေ့အဲ့တော့ယုတ်တရားကဒီလိုခွဲခြားစိတ်ပြလို့တွေ့ဖို့သိမခက်တော့လဲနန်းဆိုတာကျတော့အလုံးကိုခဲချင်ရှင်နာကတိပေးတဲ့ဥပမာနဲ့ရှင်နာကသေနာမိလိုက်တာပညာကြမှာသူပြောထားတဲ့ဥပမာနဲ့ဆိုလို့ရှင် ဆိုပြဟာအမှန်တန်ခက်ခဲတဲ့လှုပ်တစ်ခုလှုပ်တယ်။ဘာလဲလို့ဆိုလို့ရှင်ဥပမာနဲ့ပြောမယ်ဆိုရင်ပင်လယ်တွေကရေခတ်ပြီးတော့ဒါအိန္ဒိယနိုင်ငံသုံးတဲ့ပြောမယ်ဆိုရင်မြစ်ကြီး၅တွယ်ရာဒီစီဝင်လာတဲ့ရေတွေခင်းကရမုနာနော်တရဘူးမဟီအစိရာဝတိဆို ပမာပြေနေနေပြောမယ်ဆိုအေယဝရီဒုထဝရီသာလဝတိပေါ့တို့တို့ပြစ်တရားပင်ရဲစီဝလာအဲ့ပင်လေရေကိုခတ်ယူပြီးတော့ဒီထဲမှာခင်းကမြေရဲ့ပဋိစ္စသဘာတယ်ရမုနာကဘယ်လောက်ပါတယ်သူပြောလို့ဆိုအလုံးကိုခဲနေတာပေါ့နော် အဲ့ဒါခက်တာတဲ့အစာပေါင်းများစွာခက်တာကစိတ်လို့ဆိုတဲ့အထဲမှာသဘာဝနန္တရားတွေကိုခွဲထုတ်တာပို့ခက်တယ်ခုနကရုပ်ဝတ္ထုဆိုတာခွဲလို့ရသေးတယ်ခွဲလို့အလွန်ကြီးခက်တယ်လို့မပြောရမပြောနိုင်နန္တရားကြတော့ပုံပန်းတရံရှိတာမဟုတ်သေးတဲ့အတွက်ကြောင့်လူတွေကစိတ်လို့သိတယ်ဒီနန္တရားတွေမှာ တဘာဝတွေဘယ်နှမျိုးပါနေတယ်လဲဆိုတာကိုအသေးစိတ်ခွဲခြားစစ်ပြီးတော့သိပါအဲ့ဒါကိုနာမရူပဝါဟုဌာနလို့ခေါ်တယ်အခုရှင်သာရိပုတ္တရာလုတ်တဲ့အလုတ်ကလည်းချိန်ပထမဆုံးဝင်စားလို့ဖြစ်တဲ့စိတ်ကိုခွဲနန္တရားတွေကိုခွဲထုတ်တတ်သွားနန္တရားတွေကိုခွဲထုတ်ပြီးတော့သူ16မျိုးပထမဆုံးဝင်စားနေတဲ့အချိန်က ချင်းရှားတဲ့16မျိုးထုတ်ပြီးတော့သူကဝိပဿနာရှုတာဒီ16မျိုးဆိုတာဘယ်လိုလုပ်တွေ့တလုံးနဲ့လို့ဖြစ်ဖိုးကြီးတို့တာမန်သိရင်ဒါစိတ်ပဲစိတ်လိုပဲသိတာလေလူတွေပြောနေကြရင်လဲစိတ်ပဲပြောနေကြတာစိတ်နဲ့သိတယ်လို့ပဲပြောတာစိတ်ကတတိယတယ်လို့ပဲပြောတာစိတ်ခံစားတယ်လို့ပဲပြောတာ အလုံးဟာစိတ်ရဲ့အလုပ်တွေကြီးပဲစိတ်ဆိုတဲ့တခုတည်းကနေပြီးတော့အလုံးရှိသမျှကိုလျှောက်လုံနေတဲ့ပုံစံမျိုးဖြစ်အဲ့လိုမဟုတ်ဘူးတဘာဝတွေပေါင်းဆက်ထားတယ်တဘာဝတွေပေါင်းဆက်ပြီးသူ့လို့သူလုံးတယ်ဆိုတဲ့သဘောလေးကိုပို့ပြီးတော့ထင်ရှားအောင်စဉ်းစားကြည့်လိုက်ကိုယ့်ရဲ့ခေါင်းပိုင်းလေးမှာပဲကြည့်လိုက်
Yesi nana leya kaya. Tiba pare, no? Edema, oh no, tell I lush, manava pare tavaro. At this age, you attend. Sinaji, Yesi got load a mule. Naha loaded, load a mule. Nakonga load a mule. Playaga load a mule. Gugaya load a mule. Yesi loaded, logo, Nakom loaner, Nam loaner, Janet loaner. Told away. Naha loaded, look. Janet him loaner. Nakong loaded, look. Janet got him loaner. Shah loaded, look. The Janet him loaner. Kaya loaded, look. The Janet him loaner. Too loaner to loachar. And I hope bounce at her. Bounce at her, eh, Kajaro. In a jarre, nayare. Yada dide, tidu dides of shella, no? And I read the music, the cozy. Through ye, Lungani, functioning at the chassis, you are gone. Functioning Madu the dredge out. The critical Madu Lubio. Hello, Bonsatter. Hello, show the yardy down, O Bonsatter. The other. Nandiari malebe, Edelu Bonsatter. Ayone Sega, a low loader, Kajaro, the Kunetuku, a loader, Maduja. Eddie Sacho Mule Go, a dizzy quetcha vira dea, Mania, saying I never the day, Nabu, Biobi. We degasura. Sego, Ayomo de Mira, do look at Arabe, Divim low. Do look at Loga Arabe. Say ne are you? Say go, are you more than be there, Lope? Oh, say go, we demo by ye, I am more than I would be. I you never do never do it, do it to me out. Ludi had cheer on my by and lamb shall night the Lube bo. Yes, he my by and machine night the Lube. Yes, he look up, yes, he have a loader. Hello, we take a loader, look with Jen Harry and Lolo me out. We take a sego, I am more than the beer. We saraga, I only say quam the home tape beer. Be dear Eddie, I only want you in that day. Dukaga Chana need it. Egaida, I only could ever was alien and ye need it. The sons of Jen, I'm you, the cozy, who won't be no sorry at Harry. Edda de go. The mother was out of a chicken at you, this a thief. Janet said the mule. Such a mule did it, him. Janet said the mule did it, your child. Say, had the low lean and low love the last of low love. Damu, say, go. I own it so moot. Lose on being needed the Wawa de Aha Nazen Nakushi, a beat of mamma Nazen and Nabushi. Abjomas, we see that they look horre yario. Winter property, winter straight loop yore. Say ye a chin needy, winter activity. Say ye lose on mood. Ludio ma ingayadi padalo eh, say ma ingayadi pad. Di the wam yo bot no, show ne atun sound chi mesui. Person lonely de gong, tobo kena kong de gong. Tu koloni ne yue shabo ya de ga. Let that di pad, era di ne toara. No. Say, Leah, I own it so zebu, I own good thebu, Dick. Why won't be the song a jar? That young one, the dime of it, since I did ever. Television in my yoke boru, Atlanja boru, so do Korea to buy out a lake. Show boru at the cook, Atlanja boru at the cook. And then I look for her. Taumatavin, do chong the chong got town jivala. I'm alone, the long go town, Jill, and bear you, Bomaro, no?
ตัวเนี่ยดูหัวล้วนน่ะผ่านไหนเนี่ยสรุปตัดติชื่อได้ตัวอารมณ์ดีตัวเว้ยสိတ်มันแล้วเว้ยสိတ်สุดาตะคูเด้ก็อกลุ้ดตาไม่หุบสိတ်เยแอคทิวิตี้ดิโหลขอเด้สိတ်เยหลุช้าหมู่ดิสุดะดิเสร็จได้เนี่ย 哎塞吧喂。該好比。怕打是啊,不要。怕打是啊。踢墜木。踢墜的是有阿東呢,神內的對吧。英雷里的甘德了,甘德。射墜背的對不? อายุเนี่ยใส่เนี่ยตรึกส่งไปได้ตบตูมาบาลุษิญผัดตามาบาลุษิญใส่หาอายุเนี่ยตรึกบ่หมอบผู้บ่ตรึกไหนปะสงลงหาฉีดออกมาบาลุษิญไม่ตั้วไหนเออใส่เนี่ยเล็ดตันตะคูอ่ะผัดตาไปดีเล็ดตันกันนี่พี่รออายุเนี่ยใส่เนี่ย ส่งซี้อ๋องตูลุบไปดาส่งยงส่งไปดาเว้ยตูอ่ะตูลุบก็ด่าเว้ยตะชาลุบตูไม่ลุบเออดิผัตตะสุเรตะบาวาเล้โกแล้วเว้ยวิปัตตนะชุล่ะอนุกรวิปัตตนะสออะเราผัตตะเยตะบอเล้โกยินเปียวอย่างปาลีเสกะลงผัตตะที่ตุ่ยหมู่อกูเราเดียวเนี่ยเดียวยังเพียงเนี่ยที่ตุ่ยหมู่หลุเปียวจ้ะ เนาะบัดเนี่ยนะที่ตุ่ยหมู่เว้ยที่ตุ่ยหมู่อายุเนี่ยสิที่ตุ่ยหมู่บดูก็ลุบไปแล้วสิผัดตาลุบไปแล้วแต่เจ้าผัดตาเนี่ยลักษณะโกพุทธนะลักษณะผัดต่อผัดตาที่อายุโกที่ตุ่ยได้เนี่ยภิผิดเด้อ ที่ตุ่ยเลยสุดแล้วตัวเดียวฮะงงไหมเล่นเนี่ยสะเว้ยกูที่เลยเล่นเนี่ยสาวกูที่เลยเล่นเนี่ยเป็นสิวลุที่ได้เบี้ยวว่าเราชาวบ้านเสียงที่ได้ตัวบอกเลยสิกับลุที่ตุ่ยได้พัฒนาที่ตุ่ยเลยตัวเสียเลยสิที่ตุ่ยเลยตัวเสียเลยสิลุที่ได้เราสิฮะ อายุหมอมาจ่ายออกผิดปอตัวหมู่ฮะแต่พัดได้สว่านะพุทธสุสิทธิ์เนี่ยอายุเนี่ยไม่ด้วยดาวพวกคันแท้หลุดปัญญาเสร็จด้วยหลุดเปล่าเนาะเสร็จด้วยไปไล่ดาสิทธิ์เนี่ยอายุเนี่ยส่งตัวดาบดูว่าหลุดดาแล้วสุสิทธิ์เนี่ยอายุเนี่ยส่งน่ะก็สิทธิ์กับสิทธิ์อายุก็อายุทีนี้คือป้องส่งหมู่ก็ อจุป้องส่งอ๋องลุบไปได้ฮะตบาวะเตียตะคู่เอ้อเราผัดตาลุขอสิทธิ์เนี่ยอายุสงสีหมู่ผิดตัวอ๋องสร้างส่งหมู่ไปดาผัดตาดาสิทธัตตะอารมณตมิสิทธัตตะปฐมาภินิพพานโหตุอาผัดตัวอารมณะพุทธามานะอุปิสสติ อายุหมอมาใส่เนี่ยอายุเนี่ยที่ตุ่ยตองมะเนี่ยวิเตกะอายุหมอมาติ่นไปได้ดูเปล่าเนาะวิเตกะติ่นไปอายุเนี่ยใส่เนี่ยสုံมิตองเอาเอาถ้าจะผัดตาตัวว่าจะไม่ถูกเนาะเออผัดตาเนี่ยที่ตุ่ยหมู่สุดะคําน่ะนันทิยะเนี่ยที่ตุ่ยหมู่อ่ะลนเตกไปเลย ตัวที่ตุ่ยเลยลูกเปียงไหนอ๋อทินชาเรตารกะฤดูเปียงลงยาทินชาเรตารกะก็เปียงสาเวจังก็มาดิอุปมาฤดูไปถ่าเลยหลุดได้แล้วจုံปูมาบ่กุศีมาสีวุธีฤดูตะเมยาธีฤดูอัจฉินีซานี่เบ้สุรุษิ กูก็มีอยู่เนี่ยนะเว้ยเนี่ยนะเว้ยชื่อกูซ่าราหมู่
ဖြစ်တယ်ဖတ်တာဆိုလို့ရှိရင်စကုတော်ရမှာဖြစ်တယ်ဖတ်တာဆိုရင်မျက်စိနဲ့အစဉ်နှစ်ခုဆုံလိုက်တဲ့အခါမှာမြင်သိစိတ်လေးပေါ်လာတယ်။ဆိုတော့သူမျက်စိနဲ့အစဉ်နှစ်ခုဆုံလိုက်တဲ့အခါမှာမြင်သိစိတ်လေးပေါ်လာတယ်။အဲ့ဒါဖတ်တာရဲ့သဘောကိုဖတ်တာသည်စိတ်ကိုအာယုံပေါ်မှာအာယုံနဲ့စိတ်ကိုထိတွေ့စေခြင်းလက္ခဏာရှိတယ်။သူရဲ့ဆောင်ရွက်မှုကိစ္စအပါတော့ဆိုတန်ခတ်တနာ
ထင်းရှားရှားသိပြီပေါ်လာပါတယ်ဝိတိတာဥပဒ္ဒဟန္တိဖတ်တာရဲ့အနေထားဟာပုံကြီးကထင်းရှားရှားပေါ်လာတယ်ဝိတိတာအပဒ္ဒကိသန္တိပေါ်လာပြီတဲ့နောက်ပျောက်သွားတာလည်းသူသိလိုက်တယ်ပေါ်လာလည်းသိတယ်ပျောက်တာလည်းသိတယ်ဆိုသူ့ရဲ့ဉာဏ်ဆူရောက်မှုကဘယ်လောက်ရှိတယ်ဆိုစဉ်းစားကြည့်ပေါ့တလောက်သိမ်မွေးတဲ့အရာလေးတစ်ခုပေါ်လာတာလည်းသိလိုက်တယ် ထင်ရှားနေတာလည်းသိလိုက်တယ်ပျောက်သွားတာလည်းသိလိုက်တယ်အဲ့ဒီသိတဲ့အခါမှာဝိပဿနာအသိနဲ့ရှုတယ်အေဝံခိရအော်မရှိခင်ကနေပြီးတော့ငါကကြိုတင်ရှိနေတာမဟုတ်ဘဲနဲ့သုံးခုပေါင်းစုံလိုက်တဲ့အခါဖတ်တာပေါ်လာပါလားပေါ်လာပြီးရင်ပျောက်သွားတာပါလားလို့ကောင်းကောင်းကြီးသိသွားတယ်ဒါဝိပဿနာလို့ခေါ်တယ် တဘာဝတရားတစ်ခုကိုကောင်းသိတယ်အဲ့တော့လူတိုင်းလူတိုင်းမှာဖတ်တာရှိပါတယ်တွေ့အောင်ရှာတွေ့အောင်ရှာဖို့အတွက်တော့တိတ်ဆိတ်ငြိမ်သက်တဲ့နေရာမှာရှာမှရမှာတခြင်းနားထောင်ရင်တော့ရှာလို့ရမှာတော့မဟုတ်ဘူးဒါမို့တွေ့အောင်ရှာဖို့အတွက်တတိရှိဖို့လိုတယ်သမာဓိရှိဖို့လိုတယ် ပညာရှိဖို့လိုတယ်ဝီရိယရှိဖို့လိုတယ်တရားထုတ်တယ်ဆိုတာမဟာတတိပ္ပဏသုံးပါးမြတ်စွာဘုရားဟောသလိုအာတ္တပိသမဇာနောတတိမအာတ္တပိမတွေ့တဲ့အောင်လုပ်မယ်ဆိုတဲ့လုံးလသမဇာနောတည်တည်ချာချာသဘာဝတရားကိုသိတယ်တတိမအာရုံနဲ့စိတ် ရန်ဆုံးမိအောင်တတိရှိတယ်ဒီသုံးခုနာမည်နဲ့ဖော်ပြီးတော့ပြောတာဝိပဿနာတရားထုတ်တဲ့ဆိုတာလုံလဝီရိယရဲ့ပညာရဲ့တတိရဲ့သူတို့သုံးခုဟာအရေးကြီးတယ်လို့သူတို့ပြောတာဒီထဲမှာတမာတိကိုတော့တက်ရထဲမပြောတော့ဘူးဩ အဲ့တော့အဲ့ဒီသုံးခုနဲ့ရှာလိုက်တဲ့အခါမှာဖတ်တာဒီလိုဖြစ်လာတယ်ဆိုတော့နားနဲ့အတန်ကြားတဲ့အခါမှာနားနဲ့အတန်အတန်နဲ့နားနဲ့ဆုံမိလိုက်တဲ့အခါမှာကြာသိစိတ်ပေါ်လိုက်တာနဲ့တပြိုင်နက်ဖတ်တာပါလားဒါကိုတန်နိပါဒပိစုပ္ပတ္ထံတန်နိပါဒဆိုဒီသုံးခုဆုံလိုက်တာနဲ့တပြိုင်နက်ဖတ်တာလေးပေါ်လာခဲ့ပြီဖတ်တာရဲ့တဘာဝကို ထီတရားကိုရှာတွေ့တာရှာတွေ့ပြီးတော့မမြဲတဲ့သဘောတွေကုန်သိလိုက်တယ်ဝိပဿနာရှုတယ်ဒီလိုဆိုလို့ရပါတော့နော်ဖတ်တာဟာစိတ်နဲ့အာယုံကိုရိုက်ခတ်ပေးတာတူပါရိုက်ခတ်ပေးတာကဲအဲ့တော့ ဖတ်တာဆိုတာကိုရှာလို့တွေ့ပြီဆိုတော့နောက်တစ်ခုရှာကြည့်အောင်ဖတ်တာဖြစ်လာလို့ရှိရင်နောက်တစ်ခုပေါ်လာတာဝေဒနာအမှန်တော့တူတူပေါ်ကြတာပါဖတ်တာနဲ့ဝေဒနာတူတူပေါ်လာရိုက်ခတ်မှုထိတွေ့မှုမရှိဘဲနဲ့ခံစားမှုဆိုတော့မပေါ်ဘူးနော်စိတ်နဲ့အာယုံမဆုံးဘဲနဲ့ဒီအာယုံရဲ့ အရာတာကိုမသိဘူးရှာနဲ့မတွေ့ဘဲနဲ့ချိုးတဲ့ငန်းနဲ့မသိဘူးရှာဘောကိုတကြာလေးတင်လိုက်ရင်ချိုးမှန်းသိတယ်စားလေးတင်လိုက်ငန်းမှန်းသိတယ်စုံစည်းမှုကိုကြောင်းပြုတ်ပြီးတော့သိတယ်အဲ့ဒါလိုပဲဝေဒနာဆိုတာဟာအာယုံရဲ့အရာတာကိုခံစားတာအဲ့တော့ပမာစကားမှာဝေဒနာဆိုတာဒါအဘိဓမ္မာတန်စကလုံးပဲသို့သော ပမာရီအလေးဝိဒိစကလုံးကယဉ်နှီးနေတော့ဝေဒနာခံစားနေရတယ်ဆိုတော့သူကဒုက္ခဝေဒနာတစ်ခုတည်းကိုယဉ်ညွန့်နေတတ်တယ်။ဟာဒီလိုဝေဒနာခံနေရတယ်ဆိုဝေဒနာလို့ဆိုရောဂါလို့ပဲစိတ်ကထင်တယ်။ပြောနေတာလဲဝေဒနာပဲနော်မပြောတာလဲဝေဒနာပဲ။အဲ့တော့ဝေဒနာဆိုတာစိတ်ရဲ့ခံစားချက်လို့ပြော အင်္ဂလိပ်လိုကတော့ feeling လို့ပြန်တာဒါမရှိလို့ပြန်ထားတဲ့သဘောပဲ။သူကအာယုံရဲ့အရာတာကိုသိပြီးတော့
အယုံရဲ့အရသာကိုပေါ်လာတာဖတ်အယုံရဲ့အရသာကိုစိတ်ကတည်တာဝေဒနာပဲဝေဒနာကြောင့်တည်တာလို့သူတို့ဆိုလို့တယ်နော်စိတ်ရဲ့ခံစားမှုဟုတ်ပြီဝေဒနာကိုဝေဒီတ္တလက္ခဏာဝေဒနာခံစားတဲ့တဘာဝရှိတယ်အနုဘဝနာရတာအယုံပေါ်မှာအယုံရဲ့အရသာအယုံရဲ့အရသာဆိုတာကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်ပေါ့အယုံရဲ့အရသာကိုခံစားခြင်းအတွေ့အကြုံရှိခြင်းကိစ္စရှိတယ်စေတသိက်ကအတ္တတာပစ္စုပ
အဲ့တော့ဝေဒနာလို့ပြောနေကြတယ်ဟာအာယုံရဲ့အရာတာကိုသိရှိတာစိတ်ကသိတာမဟုတ်ဘဲနဲ့ဝေဒနာကသိရှိနေတာလို့သူတို့မှတ်အောင်ကောင်းဆိုရင်ကောင်းတဲ့အရာတာမကောင်းဘူးဆိုရင်မကောင်းတဲ့အရာတာဒါဟုတ်ဟိုရတာ 6 ပါတော့ချိုးချင်းကန်ဆက်ဖန်ခါအဲ့ဒါတတ်အဲ့ဒါရှာနဲ့တည်တယ်တော့စိတ်ထဲကနေပြီးတော့တည်လာတဲ့အာယုံရဲ့အရာတာအကောင်းဆုံးခံစားရတာဝေဒနာပဲလို့ဒုက္ခဝေဒနာဆိုတာကျင့်တတ်တဲ့စိတ်ခံစားမှု ဒုက္ခဝေဒနာဆိုတာမကျေနပ်တဲ့စိတ်ခံစားမှုအဒုက္ခမဒုက္ခဝေဒနာဆိုတာကျေနပ်တာလည်းမဟုတ်ဘူးမကျေနပ်တာလည်းမဟုတ်ဘူးသိပြီးမထင်ရှားတဲ့စိတ်ခံစားမှုလို့စိတ်ခံစားမှုတွေဒီလိုရှိတယ်အဲ့ဒါတွေကဝေဒနာတွေရဲ့သဘောတွေပဲလို့အဲ့တော့ဝေဒနာဘယ်လိုပေါ်လာတော့ဆိုလို့ရှိရင်ခုနလိုပဲသုံးခုစုံလိုက်တဲ့အခါမှာ ဝတ္ထုရဲ့အာယုံရဲ့စိတ်ရဲ့သုံးခုစုံလိုက်တဲ့အခါမှာဖတ်တာဖြစ်လာတယ်ဖတ်တာရဲ့အတိုင်းအတာအရာဝေဒနာခံစားမှုအရှိလာတယ်နော်ထိတွေ့မှုတက်တာလို့ရှိရင်တက်တာသလိုခံစားထိတွေ့မှုပြင်းထန်ရင်ပြင်းထန်သလိုခံစားဖတ်တာပေါ်မှာဘူးတီးနေတယ်သူကဒါကြောင့်မို့ဖတ်တာပြစရာဝေဒနာလို့ပြစ္ဆာသဘောပဲကြတော့အဲ့လိုဟောတာ ဒါပေမဲ့ဖတ်တဲ့ဝေဒနာဒီတပြိုင်တည်းဖြစ်တာတော့အလုံးဆိုတာပြိုင်နုတစ်ခုလောက်ကြတာပဲအကုန်လုံးနိတော့ဖတ်တာရဲ့စွမ်းအားပေါ်မှာကြည့်ပြီးစိတ်ခံစားမှုရဲ့အတင်းရဲ့အနုအယဉ်ကိုခွဲလို့ရတယ်လို့သူတို့ဆိုလို့ရပေါ့နော်ဖတ်တာကပြင်းထန်လေးလေးဝေဒနာပြင်းထန်လေးလေးပေါ့ ထိတွေ့မှုတွေများလာတော့ဝေဒနာနဲ့ဖတ်တာဟာဖတ်တာပေါ်လာတဲ့အနေဝေဒနာပေါ်လာတယ်ဆိုတာကိုတဘာဝတရားထဲမှာရှိမှတ်လို့ရသွားတယ်အဲ့ဒီဝေဒနာထင်းထင်းရှားရှားဖြစ်လာတယ်ချုပ်သွားတော့လဲထင်းထင်းရှားရှားချုပ်သွားတယ်ဝေဒနာဝေဒနာပဲဝေဒနာဝေဒနာပဲလို့ ငါရဲ့ခံစားချက်ငါဝေဒနာဆိုတဲ့အတွေးတွေမရှိဘူးတဏှာဒိဋ္ဌိအမြင်တွေမရှိဘဲနဲ့သဘောဝတရားတက်တက်လို့သိတယ်အဲ့ဒါဝိပဿနာသိပဲเนาะအဲ့လိုသိသွားပြီဓမ္မတက်တက်သိပြီးတော့ကိလေသာတွေနဲ့မတွဲတော့ဘူးတာမန်ဆိုလို့ရှိရင်လူတွေကမခွဲနိုင်လို့ရှိရင်ငါရဲ့စိတ်ခံစားချက်
ငါခံစားတာလို့ပုဂ္ဂိုလ်တယောက်အနေနဲ့ပဲမြင်နေဝေဒနာအနေနဲ့ပဲမြင်တဘာဝတရားအနေနဲ့ပဲမြင်မယ်နဲ့ငါဆိုတဲ့ဟာနဲ့တွဲပြီးတော့မြင်နေတယ်ငါလှုပ်တာငါခံစားတာလို့သူတို့သွားတွဲတယ်အဲ့လိုမတွဲဘဲနဲ့ဓမ္မသက်သက်လို့မြင်သွားပြီဆိုတော့မှဝိပဿနာပဲရောက်တာနော်ဝိပဿနာပဲရောက်တာ ဖတ်တာဝေဒနာနောက်တော့ဆက်ပြီးတော့တွေ့လာတဲ့တရားဘာတော့ဆိုတော့တင်ညာတင်ညာရဲ့အဓိပ္ပာယ်ကဘာတော့ဆိုအာယုံကိုမှတ်ထားတဲ့အတိုင်းသိတာတင်ညာတန်ဆိုတာမှတ်သားပြီးတော့ညာကသိတာလို့အဓိပ္ပာယ်ရတယ်ရှေ့တန်ဆိုတဲ့ကလေးကမှတ်သားတဲ့အတိုင်းညာကသိတယ် နောက်တစ်ခုကတော့တင်ညာနဲ့သိတာမှန်သမျှမှတ်ပြီးတော့မှသူကမှတ်လိုက်တယ်မှတ်တာလဲသူ့အလုပ်ပဲသိတာလဲသူ့အလုပ်ပဲစားဖြစ်ကစားတော့သူကမှတ်လုပ်လိုက်တယ်ချလိုက်တာနဲ့ဘောပင်လေးနဲ့ရေးမှတ်လိုက်တာလို့ပဲတစ်ခုခုလေးနဲ့မှတ်ထားလိုက်လို့ပဲမှတ်တာနောက်တစ်ခါပြန်သေးတော့ဒီအမှတ်ကလေးနဲ့သိတယ်ဒါတင်ညာရဲ့သဘောပဲเนาะ ပတ်သားပြီးတော့သိရှိမှုစိတ်ထဲမှာအဲ့သူကဘယ်ချိန်ပေါ်လာတော့ဆိုရင်ခုနလိုပဲဖတ်တာပေါ်လာတဲ့အချိန်မှာသူလည်းပါလာတယ်နောက်တစ်ခါပြန်ပေါ်လာလို့ရှိရင်သူကသူမှတ်ထားတဲ့အတိုင်းသူကသိတာတဘာဝတရားတွေကအဲ့လိုဖြစ်လာလူတွေဆိုလို့ရှိရင် ပုံမှန်တန်တန်နဲ့မှတ်ထားတယ်အဝတ်အစားနဲ့မှတ်ထားတယ်အသားရောင်နဲ့မှတ်ထားတယ်စိတ်ထဲမှာမှတ်ပြီးတော့ဒီလိုနောက်တွေ့တဲ့အခါကျတော့သိလာတယ်သို့သော်မတွေ့တာကြာလို့ရှိရင်မေ့တော့ပြန်ပညာရဲ့သဘောကခဏခဏတွေ့နေမှသူကမြဲတာမေ့သွားတာလည်းရှိတယ်မှတ်ထားတာလေးတွေပျောက်သွားရင်လည်းမေ့သွားရော ရှိဦးမြုပ်ထားပြီးတော့ဘယ်နှမြုပ်မိမှမသိတာတွေအများကြီးပဲပစ္စည်းလေးတခုထားပြီးဘယ်နှထိုင်မှမသိဘူးဆိုတော့အဲ့ဒါတင်ညာရဲ့သဘောပဲမမှတ်မိလို့ပစ္စည်းလေးတခုခုနကဒီနာကင်ပါတယ်ဆိုတော့ तू မှတ်လိုက်တာတပြုတ်တကယ်ထားတာချွေလိုက်တဲ့ကြားထဲဟာ तू မသိလိုက်ခြင်းအသက်ကြီးလိုက်ရင်အဲ့ဒါမျိုးခဏခဏဖြစ်တတ်တယ်အဲ့တင်ညာဆိုတဲ့သဘောကတရားကိုလည်းပဲ သင်္ဆာနနလက္ခဏာတန်္ဆာနနအမတ္တနဲ့သိခြင်းလက္ခဏာရှိတယ်မတ္တပြီးတော့မှသိတာပညာနဲ့မတူဘူးသူကပြီးတော့ပစ္စပညာနရတ္တမှတ်ထားတဲ့အတိုင်းပြန်သိတယ်သူကမတ္တကိုကြည့်ပြီးတော့ပြန်သိတယ်ဥပမာပဲကိုပစ္စည်းဆိုရင်နာမည်လေးတင်္ကေတလေးထိုးထားကြရတယ် ဒါအမှတ်သားလောက်ထားတယ်ဆိုတာဒါအတင်ညာအတွက်ပဲအတင်ညာအတွက်ပစ္စည်းတွေတူးနေလို့ရှိရင်ခုနအမှတ်သားလေးတခုလောက်ထားပုဏ္ဏသင်္ဆာနနပစ္စယနိမိတ္တကရဏရတ္တနောက်ထပ်သိဖို့အတွက်သူကအမှတ်သားလေးလောက်တတ်တယ်သူဖြစ်လာလို့ရှိရင်နောက်တစ်ခါသူကထင်းလာတာကြတော့အဘိနိဝေဒကပစ္စုပ္ပထာနာ စိတ်ထဲမှာမှတ်ထားတဲ့အတိုင်းပဲထင်တယ်။နော်။သူမှတ်ထားတာမှားမှားတဲ့အတိုင်းထင်တယ်။မှားရင်မှန်တဲ့အတိုင်းပဲထင်တယ်။သူစိတ်ချရတဲ့အရာမဟုတ်။အစိရထာနာပစ္စုပ္ပထာနာ။သူရဲ့မှတ်သားမှုကလွင့်ပြန်ပျောက်ပြန်ပျောက်သွားတယ်။အဲ့ဒီအမှတ်သားပြန်ပျောက်သွားတဲ့သဘောရှိတယ်။ အဲ့တော့တင်ညာဆိုတာမှတ်ထားတဲ့အတိုင်းသိတယ်ဆိုတာနဲ့ပတ်သက်ပြီးတော့သူရဲ့မသေးချာမရေရာမှုတွေဟာဘာနဲ့ဥပမာပေးထားတယ်ဆိုစာချောင်းရုပ်နဲ့ဥပမာပေးထားရှိတယ်တိရိစ္ဆာန်လေးတွေဟာတိရိစ္ဆာန်လေးတွေငှက်ကလေးတွေကိုချောက်ဖို့ရ
ပေါ်မတရာမတရာဆိုပုံတရာမြင်တာနဲ့အစ်လာတူလာသူမခွဲနိုင်ဘူးချက်ချင်းလန့်ပြီးတော့ပြေးတယ်ကြီးကန်းဆိုရင်လန့်တို့၄မြားတို့တိတ်ကြောက်တယ်ကောင်တော့၄၄လောက်ပြီးတော့ချိန်လိုက်တယ်ဆိုပြေးတာပဲဒီကြီးကန်းပြန်ပြေးတာကြောက်တယ်မျိုးရိုးအနေနဲ့ကိုကြောက်နေတာသူက အဲ့ဒါတင်ညာရဲ့သဘောတရားတွေပဲအဲ့တင်ညာကိုလည်းပဲကိုယ်ရင်ထဲမှာတွေ့အောင်ရှာလို့ရတယ်ပေါ့ဘယ်ချိန်ဖြစ်သွားတယ်ဘာဖြစ်တယ်ဆိုတော့ကိုယ်သိလို့ရတယ်တင်ညာဟာပြောင်းလို့လည်းရတယ်တင်ညာကလွဲမှားတဲ့အမှတ်သားလည်းဖြစ်တတ်တယ် သူလွဲမှားသွားလို့ရှင်လေလွဲမှားတဲ့အတိုင်းစိတ်ခံစားမှုတွေပြောင်းသွားတယ်เนาะကောင်းတယ်လို့မှတ်သားထားရင်ကောင်းတဲ့ထင်သွားတာမကောင်းဘူးလို့မှတ်သားလိုက်လို့ရှင်တင်ညာအလဲဒီဝေဒနာခံစားမှုတွေဖြစ်လာပြန်ဒါမှမဟုတ်ခန္ဓာငါးပါးခေါ်တဲ့အခါမှာဝေဒနာခန္ဓာတင်ညာခန္ဓာလို့တွဲခေါ်တယ် မှတ်ထားတဲ့အတိုင်းစိတ်ခံစားမှုတွေဖြစ်တတ်တယ်ဥပမာလေးတစ်ခုပြောတာရှိတယ်ပုံဝထုလေးတော့ရတရားမှာအလှူကြီးပေးနေတယ်တဲ့ရှောင်းဝဲအလှူတွေကညရောက်သွားကြတယ်လေဝင်ရိုးကြီးရောက်သွားတော့လျှက်စစ်မီးတွေပါတယ်ရှိတာမဟုတ်တော့ဖျောင်းနိုင်လို့မီးတို့ထွန်းပြီးတော့ ทวินซ่าจ้ะเอเดรียောက်လာတဲ့အခါအလှူရှင်ကတမင်းကြွေးတယ်เอเดรียအဲ့တည်းမဲ့ဟင်းညွှင်တစ်ခွက်ကတတော်အရသာရှိရှိချက်ထားတဲ့ဟင်းညွှင်ပါเอเดรียဆာသာနဲ့စားဟင်းညွှင်ကိုတောက်ကြလို့ကောင်းလိုက်တာဒီဟင်းညွှင်ဆိုဂျန်နာလေးတွေထည့်ပြီးတော့ရှူသွားကြတယ်ကောင်းလို့ဆိုပြီးတော့ မနေ့ကျတော့ညာဟင်းညွှင်ကောင်းလို့မနေ့ကျတော့နှွေးပြီးတောက်မလို့ကြည့်လိုက်တော့တီကောင်နေဖြစ်တယ်တီကောင်ဟင်းညွှင်ဖြစ်တယ်အဲ့ကျတော့မှညာဟာတွေပါထိုးထိုးပြီးလက်ထိုးပြီးအံပြစ်ကြတယ်ညာတော့ကောင်းလိုက်တာလို့ဆိုပြီးတော့စားတယ်မနေ့ကျတော့တီကောင်မှန်းသိတဲ့အခါကျရွံ့စရာဖြစ်သွားအဲ့တော့မှတ်ထားတာတီကောင်ဟာရွံ့စရာကောင်းတယ်လို့သူမှတ်ထားတာဟုတ် ညာရောဘာလို့လို့ညာရောခေါက်ဆွဲဟင်းညို့မှတ်နေခေါက်ဆွဲဟင်းညို့မှတ်ပြီးတော့တောက်ကြတယ်နေ့ကျတော့မှတီကောင်ဟင်းညို့မှအသေးချာမြင်ရတဲ့အခါကျတော့အော်တင်ညာပြောင်းသွားတယ်ပြောင်းသွားတဲ့အခါမှာစိတ်ခံစားမှုတွေလည်းပြောင်းသွားတယ်ဒါကြောင့်မို့ကမ္မထာအထုတ်တဲ့အခါမှာတခါတခါတင်ညာကအေးပါအနိစ္စတင်ညာတို့ တချို့ကျန်နေရတော့တင်ညာလို့ဆိုပေမဲ့ပညာထည့်အောင်ယူတာလည်းရှိတယ်ပေါ့တို့တို့ဒီတင်ညာကဒီဆွဲသွေးမိမဲ့မှတ်တာဖို့တော့တော့တယ်မမြဲဘူးဆိုတာမှတ်ထားမယ်လူရဲ့ခန္ဓာကိုယ်ဟာမတည့်မတည့်ယွန်းစွဲတွေရှိတယ်ဆိုတာကိုမှတ်သားထားဖို့လိုတယ်အတုဝတင်ညာမမြဲဘူးဆိုတာအနိစ္စတင်ညာဆင်းရဲတယ်ဆိုတာဒုက္ခတင်ညာ ကိုယ်လိုတိုင်းမဖြစ်ဘူးဆိုတာအနတ္တတင်ညာအစာအာဟာရတွေကမစားခင်လေးသာပွဲပေါ်မှာလှလပပပြင်းထားတာပါးစပ်ထဲနဲ့ရောက်တဲ့အချိန်ကစားပြီးတော့ထွက်သည့်အထီအောင်ပဲတော့မှမကောင်းတော့ဘူးအဲ့တွေးကြည့်လိုက်လို့ရှင်အဲ့ဒါအာဟာရပဋိကူလတင်ညာပြောတာအာဟာရယုံကြောင်းနေဆိုတာအဲ့ဒီတင်ညာတွေကြတော့စိတ်ခံစားမှုတွေ ရာဂနဲ့တွဲတဲ့စိတ်ခံစားမှုတွေမပေါ်အောင်ထိတ်ွက်တဲ့နေပဲအဲ့ဒါကောင်းဆုံးနေပဲအဲ့ဒါ
လူတယောက်ပေါ်မှာလူငယ်လူရွယ်တွေမှာဖြစ်တတ်တဲ့သဘာဝ။တုံးတို့တူတွေ့တာမှုဖြစ်လာပြီဆိုလို့ရှင်။ရှင်စရာကောင်းတာသာတွေ့ချစ်။စိတ်ခံစားမှုကပြောင်းသွား။နော်။ရှင်စရာတွေတွေ့ရ။အပေါ်ရန်လေးတွေအလှဆင်းထားပြီးတော့ Beauty is skin deep, sir. Lara is a boy and live a shit, and a boy and live in gene, hold it up. Cook him up, boy and boat on yala. Pagadi need had our motto, we could eat if yet. Pagadi need how bean tara. Baker lay like Lucy. That made it do a let that shoe like the oil. The gay baggery is she mohoven it, but she ready up yam bala. Era de go, a twin night beat a cheetah mess, Lucian, the other thing I look for. But Timothy, you're the way they go, Gila Lucian, the damn who taint in it of your. Rarity thing yarry, no? တိတ္ညာဟာအရေးပါတယ်ပေါ့။တန်တရားထဲမှာစိတ်ခံစားမှုကိုမွေးဖွားတာဖြစ်လို့ဒီတိညာရေးကြည့်တယ်။တိညာကိုနိုင်တော့တာတော့ယဟန္တာပုဂ္ဂိုလ်ရဲ့တိညာကိုနိုင်တော့တယ်။အဲ့ဒါကိုစိတ်နိုင်တယ်လို့ပဲပြောလိုက်တယ်။တိညာကိုနိုင်အောင်ရှုလို့ရတယ်သူတို့ကြာ။ရှင်စရာကောင်းတဲ့အရာကိုရှင်စရာမကောင်းဘူးလို့ပြောင်းလို့ရတယ်စိတ်ကိုပြောင်း ရှင်တတ်တဲ့လူဟာအေးယွန်စရာကြီးကိုရှေ့မှာထားပြီဘယ်လိုမှထမင်းမစားနိုင်ဘူးယွန်တတ်တဲ့လူဟာနော်ရဟန္တာပုဂ္ဂိုလ်ကျတော့ဘလောက်ယွန်စရာကြီးရွယ်တွေ့ရွန်စရာမကောင်းမှုလို့နှလုံးသွင်းရတယ်တခါအလွန်ကိုနှိမ့်သက်စရာကောင်းတဲ့အစင်အာယုံကိုယွန်စရာလို့ပြောင်းပြီးတော့ရှုလို့ရတယ်ဘလောက်ပဲချောချောဘလောက်ပဲလှလှဘလောက်ပဲကြီးနူးစရာကောင်းကောင်းယွန်စရာလို့တွေ့တာအတုဝတ္တညာနဲ့တွေ့လိုက်ယွန်န
Siama, Don Lucan. Do Gonza Zichin. She nega a jinna diane midda diaja. See every so they do what you want. The car up. But a mile don't do that way, don't so. Lambi ma, to be hanging at Menya Hinya and Taisa need it. Go to Nuna, young as well need it, do ye down at that. Go to Nuna, so any day, so the sensation is pounded and do let. A yoga job, let the barriale, Jajara, if she did. I do yet to miss on it. Any other lenders are about Duma Babau, no, Sonke in a Babu. Shima Gazwa, I did not swing a day, Kajaro. Do Sunday day, Tayani, with a Shima Gazwa, Drabo Bido. Do to Mimaganega, to Mingo yet tell I deca. Do you let only I did Yababa? แล้วชาวนี้ชาวอัปปะตาเอ้าวิชิมากัสสปะไอ้เลเจ้านี่ก็ตาลิแผ่พี่รอซ้นพ้มไปไหนเนี่ยเว้าอูจองใจได้หนูซึนเว้าอูจองหนูณะลงตื่นไล่รู้สิเว้าอูจองหนูผิดต่อเลยเนาะเออสิทธิ์ปู่กูบล็อกไหนเนี่ยสอสนะจิปู่บล็อกไหนเนี่ยเออซ้าไหนน่ะบล็อกสิทธิ์กูไหนหนูเลยสอ เออตีนญาโอ้เปียงน่ะโลกะยีโอ้ตีนญาก็นี่พี่รอตีนญาก็นี่พี่รอเวรณาโอ้ผิดพอสิรอลูกฤหามัดตีนญาเนี่ยทุกข์ยောက်นี่จ้ะเลยแต่จังโอ้กรรมฐานไปได้คําอาตุวะตีนญารู้ปฏิกูลตีนญารู้อนิสสตีนญาทุกข์ตีนญาทิตีนญาฤกูมาณีได้ตีนญาฤกู
တင်ညာဝိပ္ပန္နတာဖြစ်တာတွေကိုမဖြစ်အောင်လို့ဆိုပြီးတော့အမှန်ပဲပြောင်းပြီးတော့မှတ်ခိုင်းနေတာကြိုးရှိတဲ့လောက်တစ်ခုပေါ့နော်အဲ့တော့တင်ညာရဲ့သဘောတရားကိုလည်းရှင်သာရိပုတ္တရာကတင်ညာဆိုတာဒီလိုဖြစ်လာတာပါလားကိုထုရဲ့အာယုံရဲ့ဆုံးလိုက်တဲ့အခါစိတ်ပေါ်လာတယ်စိတ်ပေါ်လာတာနဲ့လည်းပြိုင်နေဖတ်လာဝေဒနာတင်ညာဆိုတာဖြစ်လာတယ်ဆိုတာထင်းထင်းရှားရှားကြီးသိတော့ ထင်းထင်းရှားရှားကြီးသိတယ်နောက်တစ်ခုကတော့ဘာလို့ဆိုစေတနာပမာရိပြောနေကြတဲ့စေတနာပေါ့စေတနာရဲ့သဘောတရားကပမာပြီးမှာတော့စေတနာဆိုရင်အကောင်းကြီးပဲပြောနေကြတာတော်တော်များများအကောင်းဖက်ပဲပြောတယ်စေတနာရဲ့သဘောကစိတ်ထဲကတွန်းအားလို့ပဲစုစည်းအားလို့ပဲပြောစိတ်တွေဆွမ်းဆောင်မှုဖြစ်အောင် ဆုစီပေးတဲ့သဘောတရားကိုဒါကြောင့်မို့လို့ရှေးဆရာတော်ကြီးတွေကစေတနာကိုစေဆော်တယ်လို့ပြောတာနော်စေဆော်တယ်စေဆော်ဆိုတဲ့စကားလုံးမဲ့သုံးတာစေစီဆက်ဆက်ဖြစ်အောင်ဆော်ဩတယ်ပေါ့အလုပ်တစ်ခုလုပ်ဖို့ရအတွက်ဆော်ဩတဲ့လူဆိုတာရှိတယ်လေခုခေတ်တော့စူပါဗိုက်ဇာတို့ဘာလို့ကြီးကြက်တဲ့လူတွေပေါ့လုပ်ငန်းကြီးကြက်တဲ့လူတွေတို့ဘာလို့ တော့အလုံးလုံးလို့အောင်ကြည့်ချက်တယ်။ဝါစီရလို့လုပ်တဲ့ဟာပြောတယ်ပေါ့နော်။စေတနာရဲ့သဘောအဲ့ဒါမျိုး။အလုံးလုံးလို့ဖို့ကြည့်ချက်တယ်ကော။စေတနာဆိုတဲ့သဘောတရားကလည်းပဲကုသိုလ်အကုသိုလ်နဲ့တွဲလာလို့ရှိရင်အဲ့ဒီစေတနာကိုအကျိုးပေးတဲ့ကံဖြစ်ကံလို့ခေါ်တယ်။စေတနာမှန်သမျှတော့ကံပဲကာမပစ္စယောယ။သို့သော ကိုယ်အကျိုးပေးတယ်ဒီအကျိုးပေးတယ်ဘဝတွေမှာအကျိုးပေးတယ်ဆိုတာကြတော့ကံနဲ့ကုသိုလ်အကုသိုလ်မှာဖြစ်တဲ့စေတနာကိုဆွလို့တယ်ပေါ့နော်အဲစေတနာဆိုတဲ့သဘောတရားကိုလည်းပဲရှင်သာရိပုတ္တရာကစိတ်ဖြစ်လို့ရှိရင်ဒီစေတနာကလည်းပါတယ်အမြဲတမ်းပါခုနလိုမျက်စိနဲ့အစဉ်အယုံဆုံးလိုက်တယ်ဆုံးလိုက်တဲ့အချိန်လေးမှာမြင့်တိကြသည့်စိတ်တွေပေါ်လာတယ်စိတ်ပေါ်လိုက်တာနဲ့တပြိုင်နက်ဖတ်
ไอ้สีรณาเนี่ยตบาวะကိုကြည့်တဲ့အခါစေတီတ္တလက္ခဏာစေစောရတ္တတဘောတရားလို့မြင်လာတယ်အာယုဟနရတ္တာအထုတ်စေတယ်တွန်းအားပေးတယ်အလုံးလုံးစေတယ်စေနာရှင်အဲ့တော့တဘာဝတရားတွေဟာသူ့လို့သူ့လို့အောင်သူ့ရဲ့တွန်းအားပါတယ်လို့ဆိုလို့ ตุ้ยสอนสอนหมู่เนี่ยลุกจ๋าตันวิเทนะปิสุสีมันขันกวยเดตบอเตยาตัวสีรณาสีมันขันกวยเดพะดาพะดาลุกๆเวรณาเวรณาลุกๆติญญาติญญาลุกๆสุบิรตบาวะเตยาฤดูตุ้ลุกเนี่ยตุ้ลุกเนี่ยตัวสีมันขันกวยเดแต่เจ้าตุ้มันเนจาลุกเปียจินเปียบอกอุบาสียาฤดู สุบไวซ่าတို့ตัวสีมันขันเว้ยได้ลูกเว้ยลงงานจิ๊จက်ตู่บ่ตบาวะเตียะเนี่ยมาแล้วเว้ยไอ้ตัวจิ๊จက်ไปแล้วตัวบาวะเนี่ยจิ๊จက်ไปแต่เจ้าหมู่อลุฏฤดูจิ๊จက်เนี่ยตบาวะหมู่ตู่โหสีรณหันไบขุยกัมมวรามิตัวกุตุอาวตัวเนี่ยต้วยล่ะแล้วရှင်ตู่เนี่ยจิ๊จက်หมู่ออกมาอลุฏก็ผิดตาผิดตัวเจ้าตู่โหกันเตียะลูกเปล่าตา ကံဆိုတာအလုပ်ကိုပြောတာပဲလေအမှုကိစ္စတစ်ခုပေါ်ပေါက်လာအောင်သူကချစ်ချက်တာဒါကြောင့်မို့သူ့ကိုကံလို့ပြောတာကံဖြစ်အောင်လုပ်တဲ့တရားလို့ဆိုလို့တယ်ကံလို့ခေါ်တာပါအလုပ်ဖြစ်အောင်လုပ်တဲ့တရားပြောပြသွားတယ်လုပ်ဖြစ်သွားတယ်တွေးပြသွားတယ်သူ့ကြောင့် Mental action, say, I do it. Why action? No, I need to be all physical action, bodily action. Can I go out? Two chop. Do a chit chat. A loaded ball, daughter, two chop. Then I will do, say, in a big way, come on, what I mean to be all. A loaded daughter, two chop.
go down, Candialu, yes, of your heart. No? Eddie said, and I said, the Wawa dia, the Wawa dia, the Demia, the Pshite, Nalemovu, Nalemovu. No? I said, Dwinel, Dwilumiao, Nahalu, Dwinel, Dwinel, Dwilumiao. The Wawa dia, the Develu, better not shoot. At a Sindari Bodraga, teach him about it, the Wawa dia, you could. At these, better not shoot. Now, the other coup of Arazo, say good car. Dilemma. Say so, the body are. Luriero, Aloha, Daria, say de Mola. Tidurale, save, Candarale, save. No mother, ale, save. Don't I be, ale, save, to say, Lua, Biene. Todo, this is a quail idea, Kaja, say net the room, and do jow. And I say, Janabulu. Say so, the Bawa diaga. Aramanan Saint Diddy, de Satan. Ayo, Tita dojang say. Do a Tita, Betty, Kanzara, do hofu. Set the beer, do hofu. Madara, do hofu. I do, quite like this. Do you look at a ball? Oh. Ayo, net. Ayo, mo ya, you beer, do it. Ayo mo yara tu kesa. Ero sei le de ku so lo shin. Eri sei le de ku ga tu ji nei lo shin tu a pason long ko de le lo we ba ma lo lo mya. Pason long de ma ri chho lai ba la. Chi raw de kon long chho da la yin di a long yi ya ba lo lo yue ma. No. Chi dan let dan nei de ku ma ma shi raw so yin di kon yi ya ba lo lo yue. Say, my lover, say the lady. A nether Nagu up, Conacubat, Nether Nag, say the Kupia Dama, Nether Conacubat. Did a boom yard arrangement. Who I mean, this same as in Conacubat. Conacua barose, Pada barre, Wirena barre, Dinya barre, Sirena barre. See, we dainty is with it. The dab barre. No. Ega gera sore tije mu tuku ba re manati kara so ba re ai khon khu ga sait swe de dai ma tu ba re a ro sait ye let tan khon khu lo tu lo ma chi da sait di tu taba wa dai tu ayo nga ma set twa nai mu phat ta ga di sait ko ayo ne twei aw phat ta ga lou pi lai de ayo ya da ho khan sa wo wirana Ayungu madande mo tinya. No. Saya alo di lobo doa bira ka sirena. Ayung di kurebo ma sai chadara ika geta. Ayung begu udi bira panadi kara. Di seha tata bira pshinniyong. Saunya bira siwi de dari ilu. Alo di kona kuwa tu ye letan. Saya letan. Ero sika tacha. Or say, ha, I will did that day so that the Wally the Kubashi. Now, we stand and like an unsay down. Do dira, dinya dira, and let me do. Pinya dira, and let me do. Down will we stand and a two chart at the day. Do divon dinya, I will do a shy you like that the wall up as she day. No. Do not do over Udi Pioare, say gong gong ta. Say, talk on my day, the waters. Do a beer jar. Do my sheet and let that name any. Hello, do her popping a mad rat. Do I, you don't try that? And you don't try this, or I shin up your arm, ho, who do it? Do usong, do pin my janary of chinine. And I will usong move beer to beer, no? Say my pin, say a letter, Nibella Maro. Say, she must say a letter, Bora. I don't do a bobbing of my counsel, loop your letter. A bobbing of my rather. Thunder and up, Bishop Butter. The Pilusian, the Queen of Pide. Pippy, she say, no, say, she say, no, say, dear, send them a bia. Brosa jit a coolon door. Send them a bia pissing, need a coon in it.
ชาเรมาเป็ดตัวอะไรรู้ไม่ชื่อชื่อสิทธิ์นอกสิทธิ์ดินะคู่จ้ามาเสร็จน่ะเว้ยอเมรันเสร็จตัวตะคู่เปี่ยวดันเนี่ยตะคู่ปอตะคู่เปี่ยวดันเนี่ยตะคู่ปอเลยเปี่ยวบีมาปอลาดาลูกไม่ชื่อชื่อสิทธิ์ปี้เห็นนอกสิทธิ์ชื่อสิทธิ์ปี้เห็นนอกสิทธิ์ชื่อสิทธิ์ก็เปี่ยวตัวเองนอกสิทธิ์ชื่อสิทธิ์ปอเห็นนอกสิทธิ์ดิโลสินเส้นไม่เป็ดต้วยเสร็จท่าเลยฮะปริลงนี้รู้ป่ะเนาะ ปริเสยได้ขาจะดีตะลุงฉาน้าตะลุงก็ยောက်ล่ะดีตะลุงฉาน้าตะลุงก็ยောက်ล่ะเออรู้เว้ยสึกก็แหละดีตะไสปี้น้าตะสึกก็ဝင်ล่ะล่ะเว้ยเออรู้สุรุเลยเนาะเออโหตันเนี่ยน่ะเป็นสุปัฏฐานะอะรู้ပြောอ่ะเออรู้สึกเยตบาวะก็เลยเป็นตีจาคွဲပြီးတော့ตีလိုက်တယ်အဲ့တော့ဒီတရားတွေကို အသေးစိတ်တွေ့အောင်ပထမဒီတရားတွေကိုလေ့လာအောင်လေ့လာပြီးတဲ့အခါမှာသူ့ရဲ့သဘာဝလက္ခဏာသူ့ရဲ့ဆောင်ရွက်မှုသူ့ရဲ့ပုံရိပ်တွေဒါတွေကိုသိအောင်လေ့လာပြီးတဲ့အခါမှာကိုယ့်ရင်ထဲမှာဒီတရားတွေဟာဘယ်လိုဖြစ်လာသလဲဆိုတာကိုအသေးစိတ်လေ့လာကြည့်တာအဲ့ဒါဝိပဿနာပဲ ရှင်နေနေလုံးထဲမှာအဲ့တော့တမ္မာပုဂ္ဂိုလ်တယောက်ကအကုန်လုံးသိနိုင်လားလို့ဆိုမသိနိုင်ဘူးနန္တရားကိုရှုမဲ့ဆိုရင်ဖတ်တာကထင်ရှားတယ်ဝေဒနာထင်ရှားတယ်ဒါမှမဟုတ်မြတ်စွာဘုရားကထင်ရှားတာ၄ပဲဟောပြတာဝေဒနာနုပဒနာတဲ့တတိပ္ပံတရားဆိုရင်ဒီစိတ်ခံစားချက်ကထင်ရှားလို့ဝေဒနာနုပဒနာဝေဒနာတစ်ခုပဲရှုဉာဏ်ရည်မရှုနဲ့သိက္ခာမရှိဘူးတရားတစ်ခုတည်းနဲ့လဲလွတ်မြောက်နိုင်တယ
Sagani, Wirna Nubadana, Nabiro, Sita Nubadana, Tinakua Dwalu Ya, Nandayama, Diga, Damu, the River and Ma, Tinakuwe, Udibiro Piolita. Kaya Nubadana, Bideka, Wirna Nubadana, Sita Nubadana, I Naku Hor. Nandayama, she we say, Wirna Shurong at Dwamla, say Shurong at Dwamla, Dido Dwam. Chandra Hari Jat Lelama Miu, Dama Boku. Vashinari Bodra Jaro, Shidamiari, Golon Diva Dito. Yanjira Bokuso, Golon Dion Dito. Erago, Nubara Dama Vibadana. A Nubara Dama Vibadana, a Payama Shunaina. Vashinari Bodra Gatua. Baba Garea, so you know. To have. တော်တယ်လေးလိုက်လာတယ်မြတ်စွာဘုရားလောက်အသေးမစိတ်တော့မှာကျန်တဲ့ပုဂ္ဂိုလ်တွေတဲ့သူကတာလွန်ပြီးတော့ရှုနိုင်တယ်လို့ဒါပေမဲ့မြတ်စွာဘုရားဟောတာဒါရီဘုရားဟာအနုဘရဝဝဋ္ဌိတာတရားတွေကိုခုလိုပိုင်းခြားကန့်တတ်ပြီးတော့သူကရှင်းနိုင်တယ်လို့ရှင်သာရိပုတ္တရာရဲ့ခွန်ကြီးတွေကိုချီးကျူးတဲ့အနေနဲ့တည်တော့ကိုဟောတာဖြစ်တယ်တရားချက်ခင်သူတော်သမီးတွေတာပေါ့နော်အနုဘရဓမ္မဝိပဿနာတရား ဆိုတာအခုလို့ကိုယ့်ရင်ထဲမှာဖြစ်သွားတဲ့နန္တရားတွေကိုသိစေရှုမှတ်စဉ်းကျင်တဲ့ဝိပဿနာဖြစ်တယ်ဆိုတာကိုသိရှိပြီးကိုယ့်ရင်ထဲမှာရှိတဲ့တရားတွေကိုနော်သိအောင်တို့တွေကြိုးစားအားထုတ်ကြမှာဖြစ်တယ်လို့တတိထားပြီးတော့ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း She's a child. Okay. I abuse her. No. Mr. Jehan, you are you born? Oh, my Struti. Okay, so my. A simpaya, payadri dodo di, toma dinya, shashima dale, levan chanago, yama bunai badoja, toma dinya, yashi zeya, shidan jale, toma dave, sin jimba, pulu jayu, amada dana. Tamadana
တရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရှုသိလေးမြတ်စွာမမတသာသာအာယုံထားလျင်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဘဝုထုအဆုစုလို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသော ဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေသတည်းမေတ္တာနေဒုနာဟုပြီနေဩဝါဆပ္ပတနိဝံစပ္ပလဘေဝါဤကောင်းမှုကြောင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရပါလို့ကိုဤကောင်းမှု၏အဖို့ပါကကိုအမိအဖာအဖို့အဖွာ ဆရာသမားမှစားပြီကမ္ဘာသူကမ္ဘာသားလူနတ်မြမတတဝအများတို့အားအမြအမြဝေငှပါကုန်၏ကုသိုလ်အမြကိုစီရရကုန်သည်ဖြစ်၍ကိုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်စရီ